ဟုတ်မယားကိုမြမအကမကတတ်ဘူးဒီသချင်းကားဖို့ဆိုရင်တော့မကြီးဟိုအနည်းဆုံးတစ်ပတ်လောက်တော့ဟို practice လုပ်ဖို့လိုတာပေါ့နော်ဒါပေမဲ့အခုဟိုဒီမှာပဲရိုက်ခွဲမှာပဲဆရာမရှိစင်ပေါ်မှာနေရှိရလုပ်ပြကိုကနေပြီးတော့အနောက်ကကားဆိုတော့ဟိုပြပြပြင်းပြင်းတော့မဖြစ်ဘူးပေါ့ဒါပေမဲ့ဟိုဘယ်လိုခေါ်မလဲပိသက်တွေကတော့ချစ်တဲ့မျက်လုံးနဲ့ကြည့်ရင်တော့အဆင်ပြေမယ်လို့ထင်ပါတယ်အမှတ်တရကြံမဲ့စီစဉ်မော့အဒီစီစဉ်ကတော့ဒါရိုက်တာပြင်းရင်းသူရနေပြီးတော့ဟိုသူ့ရဲ့လူရှင်တော်တွေအတွက်ကိုရံပုံငွေရှာတဲ့ပွဲပေါ့နော်အဲ့တော့မအီတို့အကူညီတောင်းတဲ့ခါကျတော့မအီတို့ပါဝင်ကူညီပေးတာပါဟိုတကယ်တမ်းကျတော့အဲ့ဒီဥစ္စာပြီးခဲ့တဲ့2ရက်နေတည်းကရိုက်ဖို့အစီအစဉ်လုပ်ထားပြီးသားမအီနေမကောင်းဖြစ်တဲ့ခါကျတော့6ရက်နေထိစောင့်ပြီးတော့ရိုက်ပေးတာပေါ့နော်ဟိုတကယ်တမ်းရိုက်တဲ့နေ့ကျတော့မအီရဲ့ကျန်းမာရေးမကောင်းသေးဘူးဒါပေမဲ့လည်းဟိုဘယ်လိုခေါ်မလဲအဲ့နေ့မှမရိုက်ရင်ဒီနေ့လွှင့်ဖို့ဘယ်လိုမှမမှီနိုင်တော့ဘူးဆိုတော့အားတင်းပြီးတော့ရိုက်လိုက်ရတာပေါ့ဟုတ်ဟုတ်မယားကိုမြမအကမကတတ်ဘူးမကတတ်ဘူးဆိုတဲ့ခါကျတော့ဟိုအကတင်တဲ့ဆရာမရှိတာပေါ့နော်အကတင်တဲ့ဆရာမရှိတယ်ဟိုကိုပြင်းကတော့အဓိကမကြီးကိုမကြီးရဲ့ဟိုဒီဇက်လေးဒီအငင်းရမကြီးနဲ့တည်ထားတာဖြစ်တဲ့အတွက်မကြီးရုပ်ကလေးပြရင်ရပါတယ်လို့ပြောတယ်ဒါပေမဲ့ရုပ်ကလေးပြရင်ရပါတယ်ဆိုပေမဲ့လည်းဟိုအငင်းလို့ဟိုလှုပ်ထားမှတော့မကြီးအနေနဲ့ဒီလှုပ်တင်တဲ့လောက်တော့လှုပ်ရမယ်လို့မကြီးကိုကိုကိုပေါ့နော်ဟိုထင်မြင်ယူစားတယ်ပေါ့နော်အဲ့ဒီခါကျတော့ကိုပြင်းရင်ရတယ်မကြီးဟိုဘိုက်အောင်မိမယ်လဲတက်နိုင်တဲ့လောက်တော့မကြီးကမယ်ဆိုပြီးတော့ဆီယမတ်တင်ပေးတာကတာပေါ့နော်တကယ်တမ်းကျရင်တော့ဒီသချင်းကားဖို့ဆိုရင်တော့မကြီးဟိုအနည်းဆုံးတစ်ပတ်လောက်တော့ဟို practice လုပ်ဖို့လိုတာပေါ့နော်ဒါပေမဲ့အခုဟိုဒီမှာပဲရိုက်ခွဲမှာပဲဆီယမတ်ရှိစင်ပေါ်မှာနေရှိရလောက်ပြကိုကနေပြီးတော့အနောက်ကကားဆိုတော့ဟိုပြပြပြင်းပြင်းတော့မဖြစ်ဘူးပေါ့ဒါပေမဲ့ဟိုဘယ်လိုခေါ်မလဲပိသက်တွေကတော့ချစ်တဲ့မျက်လုံးနဲ့ကြည့်ရင်တော့အဆင်ပြေမယ်လို့ထင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့အော်ကိုပြင်းကသူကဟိုကိုပိုင်တချင်းလုတ်ပေးတယ်ဆိုတာဗာလဲဆိုတော့အကယ်၍သာဒီဟိုအငိမ့်ကလေးကဟိုလူကြိုက်များတယ်ဆိုလို့ရှိရင်နောက်နိုင်ငံညာခီးစင်နေပါညာဟိုဖိတ်တဲ့ပွဲတွေရှိရင်သွားကလို့ရအောင်မိုက်တို့ကိုလည်းနိုင်ငံညာခီးစင်ကလိုက်ဖြောပြပေးလို့ရအောင်ဆိုတော့ကိုပိုင်တချင်းနေဟိုရေးပေးတာပေါ့နော်ဟုတ်ကဲ့တခါလေးရေးပေးတာပါဟုတ်ဟုတ်မကြီးကတော့ဒီအငိမ့်နေပါတယ်ဟိုရင်နှုံးထဲကဟိုမိုးနတ်သူစာတီတာဝင်းအငိမ့်တို့ဟိုတစ်ခိုင်လုံးရှိအေးအေးမြင့်အငိမ့်တို့မကြီးကြည့်တယ်စီးတဲ့ခါကျတော့လူရှင်တော်တွေနဲ့မင်းသမီးနဲ့အပေးယူလောက်တာလေးတွေမကြီးတို့မျက်လုံးထဲမှာတော့မြင်ပူးနေတာပေါ့နော်ဆိုတဲ့ခါကျတော့အခုဒီမှာပါတဲ့ဒီဟာသလူရှင်တော်တွေကလည်းမကြီးတို့ရုပ်ရှင်ရိုက်တုံးကအတူတူပါဝင်သေးုပ်ဆောင်တဲ့သူတွေဆိုတော့ရင်းနှီးပြီးသားဖြစ်နေဆိုမကြီးဟိုသူတို့ရှိန်နေတာမျိုးမရှိတော့ဘူးပေါ့လူရှင်တော်ထုံးစံတော့သူတို့ပြောချင်တာပြောမှာပဲပေါ့နော်ဒါပေမဲ့သူတို့အပြောလေးတွေကိုကလိုက်ထောက်ပြီးတော့သူတို့နဲ့တသားတည်းပြန်လှုပ်ရတာလေးတော့ဟိုမကြီးလှုပ်ထားရတယ်ပေါ့ဟိုကိုပြင်းပြောတော့လေအဆင်ပြေတယ်အရန်ကိုသူကြိုက်တယ်လို့သူပြောပါတယ်ဟုတ်